အားလုံးပဲမင်္ဂလာပါဒီဘက်5 minute ကစီစဉ်မှာတော့ကျွန်တော်ဒီ AutoCAD မှာပေါ့နော်ကျွန်တော်ဒီ coordinate တန်ဖိုးလေးတွေတိုင်းတာနဲ့ပတ်သက်ပြီးတော့ coordinate level တက်နည်းပေါ့နော်ကျွန်တော်ဒီ coordinate point လေးတွေကိုကျွန်တော်တို့ဒီတိုင်းတာနဲ့ပတ်သက်လို့တော့ဒီ AutoCAD မှာtool လေးခုတိုင်းလို့ရတဲ့ tool လေးတော့ပါတယ်ပေါ့နော်ဒါပေမဲ့အခုဒီဟာကကျတော့ကျွန်တော်တို့ဒီအဲဒီတိုင်းလို့ရတဲ့ပုံစံလေးလည်းပြန်ပြောရင်းနဲ့ကျွန်တော်တို့ဒီ coordinate ကိုတိုင်းတာနဲ့မဟုတ်ဘဲねကျွန်တော်တို့ဒီ level တက်တာပေါ့เนาะကျွန်တော် level တက်နည်းလေးကျွန်တော်ပြောပြပေးခြင်းပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီ coordinate level တက်နည်းကကြတော့ဒီ AutoCAD မှာတက်မပါတဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ coordinate level တက်ဖို့ဆိုရင်အစင်းစင်းနဲ့လောက်ရတာလေးတွေပေါ့เนาะအဲ့လိုလောက်ပြီးတော့တက်လို့တော့ရတယ်ပေါ့เนาะအဲ့လိုလောက်ပြီးတော့တက်ရတာလေးရှိတယ်အဲ့ဒါကြောင့်ကျွန်တော်ပြီးရင်ကျွန်တော်ဒီမေးခွန်းလေးကလည်းကျွန်တော်ဟိုးရင်ကလေးရပေါ့เนาะခဏကျွန်တော်လာပြီးတော့မေးတတ်တဲ့မေးခွန်းလေးဖြစ်တဲ့အတွက်ကျွန်တော်တခါတည်းကျွန်တော်ဒီဗီဒီယိုလေးလုပ်ထားပြီးတော့ပေါ့နော်နောက်တစ်ခါမေးလို့ရှင်ဒါလေး share ပေးလိုက်လို့ရအောင်ဆိုပြီးတော့ကျွန်တော်တခါတည်းဒီမှာပြောပြပေးလိုက်ပါတယ်ဒါဆိုကျွန်တော်တို့ဒီ AutoCAD မှာကျွန်တော်စပြီးတော့ကြည့်အောင်ပေါ့နော်ပြီးရင်ဒီပုံလေးရဲ့ဒီတောင်လေးတွေပေါ့နော်ကျွန်တော်ဒီတောင် point လေးကိုကျွန်တော် level တက်ပြပေးသွားမယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီတိုင်းတာဆိုရင်တော့ကျွန်တော်တို့ကဒီ dimension 2လေးနဲ့ပဲကျွန်တော်တို့တိုင်းကြည့်လို့ရတယ်ပေါ့နော်လောလောဆယ်တော့ဒီမှာဆိုရင်ကျွန်တော်တို့ဒီ annotation တွေကကျွန်တော် dimension 2မှာဒီ ordinate ဆိုတဲ့ဟာလေးပေါ့နော်ဒီ2လေးကိုယူပြီးတော့ကျွန်တော်တို့ကဥမာဒီ point ကိုကျွန်တော်တိုင်းချင်တယ်ဆိုရင်ဒီ point ကိုကျွန်တော်ထောက်ပြီးတော့ကျွန်တော်တို့ဒီ horizontal တိုင်းကဒီမှာကျတော့ top view ဆိုတော့ဒီ horizontal လိုမျိုးဖြစ်နေတာပေါ့နော်ဒီ horizontal ဘက်ကိုကျွန်တော်တို့ဒီလိုဆွဲလိုက်လို့ရှိရင်ကျွန်တော်ဒါ10ဆိုတာဒါ h တန်ဖိုးပေါ့နော်တကယ်လို့ကျွန်တော် vertical ဘက်ကိုဆွဲလိုက်လို့ရှိရင်ဒီမှာ102ဆိုတာဒါ y တန်ဖိုးပေါ့နော်အဲ့လိုလေးကျွန်တော်တို့ဒီတိုင်းကြည့်လို့ရတယ်သူကဒါပေမဲ့သူက level တက်တဲ့အခါကျရင်သူကဒီတိုင်းလေးပဲကျွန်တော် hy သူကတက်ဖြစ်နေတာပေါ့နော်ဒီကောင် h တန်ဖိုးဒီကောင် y တန်ဖိုးပေါ့နော်အဲ့လိုတက်ဖြစ်နေတာဆိုတော့ဒီဒါတိုင်းမှုပဲအသုံးပြုသလိုဖြစ်နေတာပေါ့နော်တကယ် drawing တွေမှာကြတော့ဒီ hy တန်ဖိုးတွေဒီနေရာကနေဒီ hy ပေါ့နော်ကော်မာခံပြီးတော့ကျွန်တော်အဲ့လိုလေးတွေကျွန်တော် level တက်ပြတာဆိုတော့ကျွန်တော်ဒီ level တက်ဖို့ကြတော့ကျွန်တော်တို့ level တက်ဖို့ကျွန်တော်တက်လေးကျွန်တော်လှုပ်ထားအောင်ပေါ့နော်အဲ့ဒါဆိုတော့အခုအဲ့ဒီနီးလေးကျွန်တော်တို့ကြည့်အောင်ပါအဲ့ဆိုအရင်ဆုံးတော့ကျွန်တော်တို့ဒီ object လေးတစ်ခုပေါ့နော်ကျွန်တော်တို့ဒီ circle သေးလေးဖြစ်ကျွန်တော်ဒီ circle နဲ့လွှတ်လို့ရတယ်ပြီးရင်ဒါမှမဟုတ်ရင် PO under နဲ့ပေါ့နော်ကျွန်တော်တို့ point လေးချပြီးတော့ကျွန်တော်လုပ်လို့လည်းရတယ်ပေါ့နော်အဲ့ဒီ point လေးကိုအကူအညီယူမယ်ဒါမှမဟုတ်ရင် circle လေးကိုအကူအညီယူမယ်ပေါ့နော်အခုတော့ကျွန်တော်ဒီ point လေးနဲ့ကျွန်တော်လုပ်ပြပေးသွားမယ်ပေါ့နော်ကျွန်တော် PO under နဲ့ကျွန်တော် point လေးချပြီးတော့လုပ်ပြပေးသွားမယ်ကျွန်တော်ဒီ point လေးနဲ့ပဲကျွန်တော်လုပ်ပြပေးသွားမယ်ပြီးရင်ကျွန်တော်တို့ test ပေါ့နော် test ကကျွန်တော်တို့ဒီရိုးကျွန်တော်တို့ test နဲ့မဟုတ်ဘဲနဲ့ကျွန်တော်တို့ attribute test နဲ့ပေါ့နော်ကျွန်တော်ဒီ test တွေနဲ့ကျွန်တော်မရေးဘဲနဲ့ attribute test တွေနဲ့ရေးပြီးတော့ကျွန်တော်အဲ့ attribute test တွေနဲ့ကျွန်တော်တို့တစ်ခါလောက်ထားမှာပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ ATT နဲ့ပေါ့နော်ကျွန်တော် test ရေးတာမှာ ATT under နဲ့ကျွန်တော်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒီနေရာမှာကျွန်တော်ဒီ test ဆိုတဲ့နေရာမှာဒါကတော့ကျွန်တော်ယာယီစလုံးလေးတွေပေါ့နော်ယာယီစလုံးလေးတွေကျွန်တော်ဘာပေါ်ခြင်းလဲပေါ့နော်ကျွန်တော်တန်ဖိုးအမှန်မဟုတ်ဘူးကျွန်တော် ABCD ဒါမှမဟုတ်ရင်ကျွန်တော်1 2 3 4 5ပေါ့နော်အဲ့လိုလေးတွေကျွန်တော်ထည့်ထားရင်လေဒီနေရာရတယ်ပေါ့နော်နောက်တစ်ခါဒီ prof နေရာဒီ prof ကကြတော့ကျွန်တော်တို့က name သဘောမျိုးပေါ့နော် name သဘောမျိုးဒီကျွန်တော်တို့လုပ်မဲ့ object ကကျွန်တော်တို့ဘာလဲပေါ့နော်ကျွန်တော် coordinate level ဆို coordinate level ပေါ့နော်ဒါမှမဟုတ်ရင်ကျွန်တော် coordinate လို့ရေးထားလိုက်မယ် COORDINADE ပေါ့နော်ဒါတွေကကျွန်တော်တို့ဒီနှစ်ခုကတော့ကျွန်တော်တို့ထည့်ခြင်းလို့ထည့်လို့ရတယ်ဒါပေမဲ့နောက်တစ်ခုကကျွန်တော်တို့ဒီ default ပေါ့နော် default နေရာမှာကဒါကကျွန်တော်တို့ value ပေါ့နော်ကျွန်တော် value နေရာကျွန်တော်တန်ဖိုးပြမယ်ဟာပေါ့နော်ကျွန်တော်တို့ဘယ်လိုပြချင်တာလဲဒီ hy တန်ဖိုးဆိုရင်ဥပမာဒီ h, y is equal ပေါ့နော်ဒီကျွန်တော် h, y is equal to ပေါ့နော်ဒီလိုလေးထည့်ထားမလားဒါမှမဟုတ်ရင်ခေါ်ပါမထည့်ဘဲနဲ့ hy is equal to ပေါ့နော်ဒါမှမဟုတ်ရင် z direction ပါဆိုကျွန်တော်တို့ hyz is equal to ပေါ့နော်ဒီဘက်ကတော့ညီမချင်းတစ်ဖက်ကတော့ကျွန်တော်တို့ဒီဘက်မှာထည့်လိုက်တဲ့ဒီ insert fee ပေါ်မူတည်ပြီးတော့ဒီတန်ဖိုးကထွက်မှာပေါ့နော်ဒါပေမဲ့ဘယ်လိုပေါ်ခြင်းလဲဆိုတော့ပေါ်မှာမူတည်ပြီးကျွန်တော်ဒါထည့်တာပေါ့နော်တချို့လဲ not တို့ each တို့ပေါ့နော်ဒါမျိုးလေးတွေကျွန်တော်ထည့်ကြတာပေါ့နော်အခုကျွန်တော်ပြီးရင်ကျွန်တော်ဒီထဲကိုဝင်လိုက်မယ်ပေါ့နော် insert fee ထဲဝင်လိုက်မယ်ပြီးကျွန်တော်ဒီ object နဲ့ကျွန်တော်လုပ်မှာဆိုတော့ကျွန်တော်ဒီမှာ object ကိုကျွန်တော်ရွေးလိုက်မယ်ပြီးကျွန်တော်ဒီမှာလဲကျွန်တော် object ကိုရွေးလိုက်မယ်ပြီးကျွန်တော်ဒီမှာ select မှတ်ပြီးတော့ကျွန်တော်တို့ဘယ် object နဲ့လုပ်မှာလဲပေါ့နော်ဒါလေးနဲ့ဆိုကျွန်တော်တို့ဒီ point နဲ့ဆိုကျွန်တော်ဒီကောင်ကို select မှတ်ဒီ circle နဲ့ဆိုဒီ circle ကို select မှတ်ပေါ့နော်ကောင်းတာတော့ကျွန်တော်တို့ဒီ
point လဲကျွန်တော်တို့3တန်ကောင်းတယ်ပေါ့နော်ကျွန်တော် point နဲ့လို့ကျွန်တော်ပိုင်းဘာဖြစ်လဲဆို point style တွေပါတွေပါလာတော့တခါတလေကြာရင်သူအကြီးတွေပေါ်နေတာမျိုးတွေပေါ့နော်အဲ့ဒါ region ပြန်လောက်တာတွေပါတယ်နားလည်ရင်တော့ကျွန်တော်တို့ကအဆင်ပြေတယ်ဒါပေမဲ့အဲ့လိုမဟုတ်ဘူးဆိုရင်တော့ဒီ circle သေးသေးလေးနဲ့ကျွန်တော်လောက်တာပိုကောင်းတယ်ပေါ့နော်အဲ့ဆိုအခုကျွန်တော်ဒီ circle သေးသေးလေးနဲ့ပဲကျွန်တော်လောက်လိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ဒီမှာကျ center ကိုကျွန်တော်ရွေးရမှာပေါ့နော်ကျွန်တော်တို့ဒီ circle ရဲ့ center point နဲ့ကျွန်တော်တို့တန်ဖိုးပြမယ် point နဲ့ထပ်မှာဆိုတော့ပေါ့နော်အဲ့လိုမျိုးပေးမှာတကယ်လို့ဆိုတော့ကျွန်တော်တို့အောက်က circle မရွေးခဲ့ပဲနဲ့ကျွန်တော်တို့အဲဒီ point လေးနဲ့ပဲကျွန်တော်တို့လုပ်ခဲ့ရဆိုလို့ရှိရင်ဒီနေရာမှာ location ဆိုတာကိုကျွန်တော်ရွေးပေးရမှာပေါ့နော်အခုကတော့ center ကိုရွေးပေးမယ်ပြီးရင်ဒီမှာကျွန်တော်တို့ဒီ decimal ကိုကျွန်တော်ရွေးပေးမယ်ဒီနေရာမှာ decimal ရွေးမယ်ပြီးရင်ကျွန်တော်တို့ precision မှာကျတော့ကျွန်တော်တို့ဒီဒသမကိန်းတွေဘာတွေပါထည့်ချင်တာလားပေါ့နော်အဲ့လိုအတိအကျကြီးထည့်ချင်တာဒါမှမဟုတ်ဒီမှာဟိုသူကတန်ဖိုးရှိသလောက်ဒီမှာပေါ်မှာဆိုတော့ဒီဒသမကိန်းတွေကျွန်တော်မထည့်တော့ဘူးပေါ့နော်ဒသမကိန်းတွေမထည့်တော့ဘဲနဲ့ကျွန်တော်ဒီတိုင်းလေးပဲ0နဲ့ပဲကျွန်တော်ဖြတ်ချလိုက်မယ်နောက်တစ်ခုကကျွန်တော်တို့ဒီနှစ်ခုကြားရဲ့ကွာဝေးကော်မာလေးထည့်ချင်တာလားဘာလားပေါ့နော်အဲ့ဒါဒီနေရာမှာကျွန်တော်တို့ကတော့ဒါအများနဲ့ကော်မာပဲသုံးတာပေါ့နော်ပြီးကျွန်တော်တို့ဒီ z direction ရောကျွန်တော်တို့ပြချင်တာလား z direction ပြချင်တော့ကျွန်တော်ဒီကောင်ကိုအမှန်ချစ်ပေးလိုက်ပေါ့နော်ဒီကျွန်တော်တို့ 2D မှာဒီ top view ကနေကျွန်တော်တို့တကယ်လို့ ground level မှာပဲကျွန်တော်ရှိနေတယ်ကျွန်တော် point တွေကိုပဲကျွန်တော်တိုင်းနေဆိုရင်တော့အများနဲ့ z direction ကတော့0ပဲပေါ်နေမှာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒီအပေါ်မှာတောင်ကုန်းလို့ပေါ့နော်အနှိမ့်မြင့်နေရှိတဲ့နေရာတွေက point တွေဒီပါကျွန်တော်တို့ကတိုင်းကျင်တယ်ဆိုရင်တော့ z direction ကျွန်တော်ထည့်ရမှာပေါ့နော်ဒီ hy နဲ့မကဘဲနဲ့ z ပါထည့်ရမယ်ဒါပေမဲ့အခုကတော့ကျွန်တော် z direction မထည့်သေးဘူး z direction ကိုဖြုတ်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီမှာ okay ပေးလိုက်မယ် okay ပေးလိုက်မယ်ဒါဆိုကျွန်တော်ဒီနေရာမှာကျွန်တော် value မှာပေါ်မဲ့နမူနာပုံစံလေးပေါ့နော်ဒီလိုလေးကျွန်တော်တို့ပေါ်တယ်ပြီးရင်ကျွန်တော်အခုဒီဟာကိုtest height ပေါ့နော်ကျွန်တော် test height ကျွန်တော်ထည့်လိုက်မယ် test height ကနောက်မှကျွန်တော်ပြင်လဲရတယ်ဒါပေမဲ့အခုကျွန်တော် test height ကိုတခါတည်းပေါ်အောင်ပေါ့နော်ဒီမှာမြင်တာအောင်ဆိုပြီးကျွန်တော်30လောက်ကျွန်တော်တခါတည်းပေးထားလိုက်မယ်ပြီးရင်ကျွန်တော် okay ပေါ့နော်okay ဆိုပြီးကျွန်တော်ဒီမှာနေရာချလိုက်မယ်ဒီနေရာလေးမှာပေါ့နော်နေရာချလိုက်မယ်နေရာချပြီးနောက်တစ်ခုကကျွန်တော်ဒီမှာ line လေးတစ် line ပေါ့နော်ဒါကကျွန်တော် leader မှာ arrow ထည့်သလိုပေါ့နော်ဒါ arrow ပုံစံလေးနဲ့ထည့်ရင်လည်းရတယ်ဒီမှာကျွန်တော် line လေးတစ် line ကျွန်တော်ဒီလိုထည့်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ကနောက်တစ်ခါကျွန်တော်ဒီ attribute test တွေကိုကျွန်တော်သုံးထားရင်ကျွန်တော် attribute block ဖြစ်အောင်ကျွန်တော် block ဖွဲ့ရတာပေါ့နော်အဲ့ဒါလေးကျွန်တော်နောက်တစ်ဆင့်ရှိတာဆိုတော့ကျွန်တော်ဒါလေးကိုကျွန်တော်ဒါတွေအကုန်လုံးကျွန်တော် block လုပ်လိုက်မယ် b under နဲ့ပေါ့နော်block မှာကျွန်တော်တို့ဒီ pick point ကောက်တဲ့နေရာမှာအခုကကျွန်တော်တို့ circle နဲ့ကျွန်တော်သုံးထားတာဆိုတော့ကျွန်တော်တို့ဒီ circle လေးရဲ့ center ကိုကျွန်တော်တို့ကောက်လိုက်ပေါ့နော်ကျွန်တော်ဒီ point ဆိုရင်လည်းဒီ point ရဲ့ center ကိုကျွန်တော်ကောက်အောင်အခုကကျွန်တော် circle ရဲ့ကျွန်တော် center ကိုကျွန်တော်ကောက်လိုက်တယ်ပြီးလို့ရှိရင် select object ကျွန်တော်အကုန် select မှတ်လိုက်မယ်ဒါတွေပြီးကျွန်တော်တို့ name ပေါ့နော် name ကကျွန်တော် coordinate label ပေါ့နော် coordinate labelပြီးကျွန်တော်တို့ဒီ okay ပေးလိုက်ရင်တော့ကျွန်တော်တို့ဒီ attribute block ဖြစ်သွားပြီဒါပေမဲ့ဒီကောင်ကိုကျွန်တော်တို့ block data တွေကိုကျွန်တော်ဝင်ပြီးတော့တခါတည်းဒီရိုးရိုးကျွန်တော်တို့ဒီ arrow လေးတွေလို့ leader arrow လေးလို့ဖြစ်အောင်ပေါ့နော်အခုဆိုဒီကောင်ကဒီ position ပြောင်းလို့မရဘူးဥပမာဒီတိုင်း block လုပ်လိုက်ရင်လည်းရတယ်ဒါပေမဲ့ကျွန်တော်တို့ကဒီ test location ပြောင်းလိုက်တာနဲ့ဒါတွေပါလိုက်ပါလာမှာပေါ့နော်ဒီ arrow လေးတွေလို့ဖြစ်အောင်ဆိုကျွန်တော်ဒီကောင်လေးကိုဒီ line လေးကျွန်တော်အရှင်ဖြစ်အောင်ကျွန်တော်လုပ်ချင်တာပေါ့နော်အဲဆိုကျွန်တော်ဒီ dynamic block လို့ပုံစံမျိုးပါကျွန်တော်လုပ်လိုက်မှာပေါ့နော်အဲ့လိုတစ်ခါလေးလုပ်လိုက်မှာဒါပေမဲ့ဒီစင်ကမလုပ်ရင်လည်းရတယ်ဒီလိုအပ်တယ်ဆိုလို့ရှိရင်လည်းလုပ်ပေါ့နော်ဒါလေးတွေလုပ်လိုက်ရင်တော့ပိုကောင်းတယ်အဲဆိုကျွန်တော်ဒီ open in block editor ကိုကျွန်တော်မှတ်ချက်ပေးပြီးမှကျွန်တော် okay ပေးလိုက်မယ်အဲဆိုကျွန်တော်ဒီဟာကို okay ပေးလိုက်ရင် block editor တွေကိုတန်းရောက်သွားမှာပေါ့နော် block editor တွေရောက်သွားပြီဆိုရင်နောက်တစ်ခုကကျွန်တော်တို့ဒီ point ပေါ့နော်ကျွန်တော်ဒီ point လေးကျွန်တော်ချ point ကကျွန်တော်ဒီနေရာမှာချလိုက်မယ်ကျွန်တော်ဒီ point လေးကျွန်တော်တို့နေရာချိန်တဲ့သဘောမျိုးပေါ့နော်ဒီ palettes မှာပေါ့နော်ကျွန်တော်ဒီ point လေးကျွန်တော်ဒီမှာချလိုက်မယ်ဒီနေရာမှာချလိုက်မယ်ပြီးရင်ကျွန်တော် position ပေါ့နော် position ဒါကတော့ဘယ်ဘက်ထိုးလို့ကျွန်တော်ရပါတယ်ဒီ first one scan point ပေါ့နော်ဒီလိုလေးကောက်ပြီးကျွန်တော်နေရာချလိုက်မယ်ဒီ position ကျွန်တော်တို့ဒီဟာလေးဒီ position ပြောင်းတိုင်းကျွန်တော် light ပြောင်းမယ်သဘောမျိုးပေါ့နော်ပြီးရင်ကျွန်တော်တို့ဒီ parameter ဒါ parameter ထည့်တာပေါ့နော်ကျွန်တော်တို့ dynamic block မှာ parameter ထည့်ပြီးရင်ကျွန်တော်တို့ဒီ action ကျွန်တော်တို့လောက်ရမယ် action မှာကျွန်တော်တို့ဒီ swap ပေါ့နော် swap ဆိုတာဥမာဒီ line လေးကကျွန်တော်တို့ဆန့်ပြီးတော့
ထွက်လာအောင်လို့ဒီ position ပြောင်းလိုက်တာနဲ့ဒီ line လေးစမ်းပြီးထွက်လာအောင်လို့အဲဆိုကျွန်တော်ဒီ strut ကိုကျွန်တော်ယူလိုက်မယ်ပြီးကျွန်တော်ဒီ strut ကိုစောစောထည့်ထားတယ်ကျွန်တော်တို့ဒီ point parameter လေးကိုကျွန်တော် select မှတ်အောင်ပေါ့နော် select မှတ်မယ်ပြီးရင်ကျွန်တော်ဒီ window ကောက်မှာပေါ့နော် window ကောက်တာကြတော့ကျွန်တော်တို့ဒီ line လေးရေကျွန်တော်တစ်ချမ်းပေါ့နော်ဒီ center ရေကျွန်တော်ဒီဘက်ချမ်းပေါ့နော်အဲဒီတစ်ချမ်းလေးအထိပါအောင်ကျွန်တော်တို့ window ကောက်မယ်နောက်ကဒီ object တွေကျွန်တော်တို့အကုန်ပါအောင်ကျွန်တော်တို့ဒီနေရာက object ရဲ့ line ရဲ့တစ်ဝက်ကိုလည်းပါအောင်ကျွန်တော်ဒီလို window ကောက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီ object select မှတ်မယ်ကျွန်တော်တို့ဒီကောင် select မှတ်မယ်ကျွန်တော် select မှတ်ပြီးကျွန်တော်ဒီမှာ enter ခောက်လိုက်မယ်ပြီးရင်ကျွန်တော်ဒီ close block editor ကိုကျွန်တော် close လိုက်မယ်ကျွန်တော် save to change လုပ်ပြီးဒီလိုလေးရပြီပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီစောစောကကျွန်တော် dynamic block လို့ပုံစံလေးထည့်လိုက်တော့ကျွန်တော်ဒီလိုလေးကျွန်တော်တို့ပြောင်းလဲပြီးတော့နေရာချလို့ရတာပေါ့နော်ဒီလိုနေရာချလို့ရတယ်အဲဆိုဒါလေးကကျွန်တော်တို့ဒီ block လေးကျွန်တော်တို့လောက်ထားတာပေါ့နော်ဒါလေးလောက်ထားတယ်ဥပမာတကယ်လို့ဒီကောင်စာတွေကဒီသူက background ကြီးပါနေတော့အကြောင်းကျွန်တော်တို့မမြင်ရဘူးဆိုရင်ကျွန်တော်ဒီကောင်ကို double click နဲ့ဝင်လိုက်မယ်ပြီးရင်ဒီဥမာ text style လေးလည်းကျွန်တော်ပြောင်းလို့ရတယ်ပြီးရင်ကျွန်တော်ဒီ property မှာကျွန်တော်ဒီမှာ color ကအရောင်ကအမိန်ဖြစ်နေတာပေါ့နော်အဲ့ဒီမှာကျွန်တော်ဒီ color 7ကျွန်တော်ပြောင်းထားလိုက်မယ်အဲဒါဆိုရင်ကျွန်တော်တို့ဒီ background color ရေကျွန်တော် color 7ရေဆိုဒါဆိုမြင်ရမှာပေါ့နော်ဒီလိုလေးပြီးရင်ကျွန်တော်တို့ဒီကောင်လေးကအကြီးသေးရတော့ဟိုမှာကျွန်တော် scale နဲ့ပဲကျွန်တော်လှုပ်လိုက်လေရတာပေါ့နော်ဒါကြီးကနည်းနည်းကျွန်တော်ကြီးနေတော့ဒါကကျွန်တော်ဒီနေရာချပြီးမှာပေါ့နော်တိုင်းပြီးမှကျွန်တော် scale နဲ့လှုပ်လိုက်လို့ရတယ်ဥပမာကျွန်တော် 0. ကျွန်တော်တို့4လောက်ပဲကျွန်တော်တို့ဒီလိုလေးပဲကျွန်တော်ထားမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ coordinate တိုင်းဖို့အတွက်ကျွန်တော်တို့ဒီ2လေးလောက်တယ်လို့မျိုးကျွန်တော်လှုပ်လိုက်တာပေါ့နော်အဲ့ဒါလေးအဆင့်ရတော့ရပြီအဲ့ဒါကိုကျွန်တော်တို့ဒီဘယ်လိုခေါ်တိုင်းမလဲဆိုတော့ဒီ insert ကနေကျွန်တော်တို့ခေါ်တိုင်းလို့ရတယ် insert ကိုကျွန်တော်တို့ဝင်ပြီးတော့ဒီ insert ကနေပေါ့နော်ဒီမှာကျွန်တော်ဒါလေးကိုကျွန်တော်တို့ဒီမှာလောက်ထားတဲ့ဟာလေးကိုကျွန်တော်ယူလိုက်ပြီးတော့ဒီမှာနေရာချလိုက်လို့ရတယ်ပြီးကျွန်တော်ဒီ okay ပေးလိုက်ပေါ့နော်ဒါဆိုရင်သူ့ရဲ့ကျွန်တော်တန်ဖိုးလေးကျွန်တော်ထွက်လာတာပေါ့နော်တကယ်လို့ကျွန်တော်တို့ဒီမှာကကျွန်တော်တို့ text တွေကဒီ color တွေ light change နေအောင်မှာဆိုရင်ဒါကိုလည်းဒီဒါကိုအကြီးသေးတွေ light ပြောင်းနေရမှာဆိုကျွန်တော်အဲ့ဒီကနေမခေါ်တော့ဘဲနဲ့ကျွန်တော်ဒီဟာလေးကိုပဲကျွန်တော် copy ယူပြီးနေရာ light ချလိုက်လို့ရတယ်ပေါ့နော် copy ယူပြီးကျွန်တော်ဒီနေရာတွေ light ချမယ်ကျွန်တော်တိုင်းကျင်တဲ့နေရာပေါ့နော်ဒီနေရာတွေ light ချဒီတောင်းနေကျွန်တော်တိုင်းကျင်မှာပေါ့နော်အဲ့လိုနေရာမျိုးလေးတွေ light ချပြီးရင်ဒါလေးတွေကိုကျွန်တော်ဒီမှာအရှင်လေးထည့်ထားတာဆိုတော့ဒါကနည်းနည်းတော့ကြီးနေတာပေါ့နော်ကျွန်တော်တို့ဟာဒါပေမဲ့ကျွန်တော်အခုသဘောတရားပဲကျွန်တော်ပြောချင်တာဆိုတော့အဆင်ပြေမယ်ထင်ပါတယ်ဒီလိုမျိုးပေါ့နော်ဒါပေမဲ့ကျွန်တော်ဒီတန်မိုးတွေကတော့ဒီမှာ copy ယူထားတာဆိုရင်တခါတည်းတန်းမပြဘူးပေါ့နော်အဲဆိုတန်မိုးတွေပြချင်လို့ရှိရင်ကျွန်တော်တို့ကဒီ regeneration လုပ်ပေးရမှာ RE under ပေါ့နော် RE under ကျွန်တော်တို့ဒီတစ်ချက်လုပ်လိုက်ရင်ဒါဆိုသူ့နေရာရဲ့တန်ဖိုးတွေပေါ့နော်ဒီနေရာဆို 0.0 80 10အဲ့ဒါဆိုဒီလိုလေးတွေကျွန်တော် label တက်တာလေးတွေကျွန်တော်တို့ရတာပေါ့နော်ဒါဆိုရင်အခုကျွန်တော်ပြောပြခဲ့တဲ့ဒီ coordinate label တက်နည်းလေးပေါ့နော်ဒါလေးကိုအခြေခံပြီးတော့ဒီအားလုံးအတွက်လည်းအသုံးဝင်မယ်ဒီအဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်တို့ဒီနောက်ထပ်5 minute cut အစီအစဉ်တွေမှာလည်းကျွန်တော်ဒီနောက်ထပ်အသုံးဝင်မယ်ထင်တဲ့ဟာလေးပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ထပ်ပြီးတော့ကျွန်တော်ပြောပြပေးသွားပါအောင်မယ်အားလုံးကျေးဇူးတင်ပါတယ်